လာပါမင်္ဂလာပါကျွန်တော်ဗရာဖူရာမြို့နယ်မြင့်ငယ်မြို့ရောင်ပြည်ရွာဖြစ်ပါတယ်ဟုတ်ပါဘူးလားကျမအစကလုံးဝကိုမယုံဆောင်တာကိုထားပြီးရှာရှုတာ။ဒီမှာဒီမှာရောင်းမတရားလုံးကလုံးလုံးနေတာ။ထား။ကြာတော့ကျွန်တော်ခေါ်တယ်။သမင်းလိုက်ခဲလိုက်ခဲ။အာလိုက်ချင်မှုဝန်တော့ပေါ့။ခင်ဗျာရဲ့လက်နဲ့ကိုကလည်းဖြစ်နိုင်ဘူး။ကျုပ်စက်ကစောက်ပင်းစက်ကမှန်တယ်။ဒါပေမဲ့မောင်လေးကဒီမှာကျိတ်ဖြစ်တယ်။ဟာတီတီ28နှစ်နဲ့ဆုံးသွားတယ်။သူကရေသားကင်ဆာဆိုပြီးဆရာဝန်တွေကပြောတယ်အမှန်ကိုကလည်းလေထဲမှာအကျိတ်ဖြစ်တယ်သူတည်းအရှင်ဖြစ်တာအကျိတ်ကအဲ့ဒါကိုလုပ်တယ်ဘုရားတရားမလုပ်မယ်ကျန်တာတွေစိတ်မြင်တာသိရင်လည်းငါသိမလားဘူးဆိုတဲ့စိတ်နဲ့ဘုရားတရားပဲသိတယ်အဲ့အကျိတ်ကလုံးဝကုန်းမလားဒီတိုင်းပဲမောင်လေးတည်းအရှင်ခုဆိုရင်16နှစ်ရှိအဲ့အကျိတ်လေထဲမှာကျိတ်အဲ့ဒါနဲ့ပဲလူတွေနေနေဒီတစ်ခါတော့မာကျတယ်ငါလည်းအသက်ကြီးပြီအေးတဲ့ဒီတော့ရောက်မှာခေါ်နိုင်တော့ဘူးတဲ့အဲ့ဒါကိုစိတ်မဝင်စားဘိုင်းလို့စိတ်မဝင်စားလဲဆိုကိုကတည်းကရေးရတော့ရေးရတော့မှဘုရားပြန်ရင်လည်းရေးရအောင်အဲ့ဒါနဲ့ဆိုတော့အာကျွန်တော်ကတည်းကရေးရအောင်လို့လို့ကိုအဲလိုက်ခဲ့ပါလေကြောက်ဆုံးတောက်ပြောင်းတော့ပျောက်ခတ်ဖို့မပါဘူးဆိုတဲ့စိတ်ကလေးနဲ့ဆိုပြီးကိုလိုက်လာခါနှစ်ရက်လောက်ကတော့ကျိုးစိုးဆန့်ခဲဘေးချင်းပြောကြတယ်လူအနေနဲ့ဘယ်လိုမှမသိတည်ဝင်တာဆရာလက်ကပြဘလို့ဖြစ်ဘာမှလည်းမသိဘူးကဆိုကလိုက်တာပဲအဲ့လိုပဲနေလိုက်တာအာနော်တော့3ရက်မြောက်တဲ့နေ့ကျောင်းအချောင်းတရားဦးလောင်ကကျောင်းဆက်ထားတဲ့ကျောင်းဤစားတဲ့ထိုးတယ်လို့ရှင်းပါစောင်းကုန်းချုံလို့မရအဲ့လေဟာဟာတည်းကျွန်တော်ချောင်းကတော့ဦးလောင်ကလူလဲတော့တည်မှုပြန်တော့နောက်ကျတော့လူပဲဆရာအပြင်းမှတ်မှထွက်ပြော်နေဘလိုလေးဖြစ်ရင်ဘလိုလေးပြောလို့ရဆိုင်ဝဲမြေအဲ့ဆိုရင်လည်းမေးတာပေါ့ခါရချင်းအဲ့ကျတော့ဆရာမတွေကိုမေးကြည့်တော့ကျွန်တော်မှလည်းလည်းအကျိတ်ရှိတယ်ဦးလောင်နဲ့အာရုံကြောလဲဖူထားတယ်အောင်အောင်စီရင်ထားတယ်နောက်တော့ကြောရတယ်တအားထိုးထိုးနေတာကိုလှန့်ချင်နေတဲ့ကိုကအဲ့လိုဖြစ်တဲ့ကလေးကိုပြောပြပြောပြတော့သူကဘလို့လုတ်ဘလို့လုတ်တရားထိုင်တရားထိုင်တော့ပထမတည့်ရက်တရားထိုင်လိုက်တာဘလို့ဖြစ်လဲသူကနောက်ကျတော့ဆရာပြောတယ်ကိုရင်းရင်ဘလို့ဘလို့ကိုရင်းရင်ဘလို့ဆိုကိုကဒီလိုရင်းနေတော့ကျတော့မေ့ကြည့်တယ်ဆရာရဲ့ကျွန်တော်ဒီလိုရင်းနေတာအဲ့ဒါဘာလဲကြောမှာတခုခုကခံစားနေရလို့ဒီလိုရင်းနေတာပေါ့အဲ့ဒါကိုပြန်ပြီးတော့ထူအဲ့ဒါနဲ့နောက်ကျတော့ကဲဆရာပြောတယ်လို့ပဲမှာတရားပဲထိုင်နေပေါ့လေဆိုတရားကိုဆိုရင်အနတ်တစ်ခါညတစ်ခါအဲ့လိုဆက်ဆက်ထိုင်နေတယ်အဲ့လိုပဲပြီးလဲပြီးတရားထိုင်ပြီးတနားလောက်တရားထိုင်ဆိုဆိုလေးမှာအိမ်မှာလည်းအဲ့လိုပဲတနားတနားတရားထိုင်တယ်တေးလဲတေးလေးစီဒီလိုလဲဝမ်းဖြစ်ဘူးဒါပေမဲ့ဒီဟာကြီးကတင်းတင်းတားနာနေတော့တယ်ငါဘယ်လိုလဲမသိဘူးဘောတော်လေးကိုငါခံစားနေရတယ်ငါဆရာတော်ကြားတော့တယ်ဘောမောင်လေးတို့ကလည်းခွဲလို့တည်သွားတာပေါ့ဟာလေဒီလိုပဲတည်မှာပဲဒီမှာပဲတုံဆူဆူလားအဲ့ဒါနဲ့ပဲဒီလိုပဲနေခုကြတော့မနေ့ကနေစပြီးဒီမှာစိတ်ကိုစမ်းကြည့်အတိတ်ကမရှိသလောက်ဘူးတတော်ကိုပါသွားလားတတော်လေးကိုရှိပုံချီတော့ပါသွားတယ်အဲ့ကျင်းလာပြီလားမရှိတော့အဲ့ဒါဆိုအဲ့ဒါဟုတ်တော့မယ်တော့အားကြီးဟုတ်တော့မယ်တော့တနာကျွန်တော်ဆရာကြီးရတော့ဆောင်းဆောင်းကိုပါသွားတော့ဟုတ်တော့မရှိတော့ဆင်းတဲ့ဟိုတပီလုံးဆိုရင်အေးရမင်းဆက်လို့ဆက်လို့နောက်ကြောင့်ကိုဆရာမလေးကိုကျွန်တော်ကတကယ်ကျေးဇူးတင်တာတလားအဲ့သတိကောက်ကောက်နဲ့ဆရာမလေးအဲ့ဆရာမလေးရတယ်ကျွန်တော်တို့ပဲပဲနဲ့ကိုကြည့်ပေးတာကျေးဇူးတင်အဲ့ဒါနဲ့ကြည့်ပေးတော့အဲကျေးဇူးတင်လိုက်ရအောင်ဒီထဲကလည်းဘယ်ဘူကျေးဇူးတင်ထိုင်ရှင်းကိုတင်တဲ့စိတ်ကိုပေါ့တလားကျေးဇူးတင်လိုက်ရအဲ့ဆရာမလေးကတော့ပဲပဲနဲ့လုပ်ပေးတာဒီနေ့တော်တော်ကိုနေလို့ကောက်တာဆိုပြောလေတကယ်ပါတကယ်ပါကျွန်တော်လေးဆရာကြီးရောဆရာဆရာမတွေအကုန်လုံးကိုကျွန်တော်ခိုက်ပါတယ်တကယ်ကျေးဇူးတင်ပါတယ်